အချက်ရခဲ့တဲ့နေ့တနေ့တနေ့အဖိုးတို့တယောက်ဟာပန်းချန်ထဲမှာအေးအေးလူလူထိုင်ရင်းစာဖတ်နေစဉ်လူရွယ်တဦးအနားကိုရောက်လာခဲ့ပါတယ်ဆရာကြီးခင်ဗျာကျွန်တော်ကိုမှတ်မိလားခင်ဗျမမှတ်မိတော့ပါဘူးတာရဲ့ကျွန်တော်ဆရာကြီးရဲ့တပည့်တယောက်ပါဗျာဩတာကဘာလောက်ကိုင်းများလုပ်တယ်လဲကျွန်တော်အเจ้าဆရာဖြစ်နေပါပြီဆရာကြီးတိတ်မွန်မြတ်တဲ့အလုပ်ပါပဲကွာဆရာကြီးနဲ့အတူတူပဲပေါ့အမှန်ပါဆရာကြီးတကယ်တော့ကျွန်တော်เจ้าဆရာဖြစ်လာခဲ့တာဆရာကိုလေးစားလွန်းလို့ပါကဲဆိုပါဦးဘလို့အเจ้าတွေအเจ้าပါလေဒီလိုပါဆရာကြီးတနေ့ဆရာကြီးစာသင်ခန်းထဲမှာဝင်ခင်เจ้าသားတစ်ယောက်ကအရန်လာတဲ့သူ့နာရီအစ်စ်လေးကိုအတန်းပေါ်တွေကိုပြနေပါတယ်ကျွန်တော်ကလိုချင်လွန်းလို့သူမသိခင်ယူထားလိုက်မိပါတယ်။နိုင်ီပြောက်သွားတာကိုទីလိုက်ရတဲ့အချိန်မှာသူကဆရာကြီးကိုသွားတိုင်ပါတယ်။ဆရာကြီးကပြောပါတယ်။ပြောက်သွားတဲ့နိုင်ီကိုပြန်ပေးကြပါလို့။ဒါပေမဲ့ကျွန်တော်ငြိမ်နေခဲ့ပါတယ်။ဆရာကြီးကလွယ်အိတ်တွေအရှိကိုလာပုံခိုင်းတယ်။ပြီးတော့တကားတွေကိုပိတ်လိုက်တယ်။ចောင်းသားတွေအားလုံးလည်းမျက်လုံးမှိတ်ခိုင်းလိုက်ပါတယ်။ကျွန်တော်ရဲ့အိတ်ထဲမှာနိုင်ီကိုတွေ့ပြီးတာတော့တယောက်မကြမ်းအိတ်ကိုရှာပြီးမှအားလုံးကိုမျက်လုံးဖွင့်ခိုင်းပါတယ်ဘသူစီမှာတွေ့တယ်လို့ဆရာကြီးကလုံးဝမပြောခဲ့ပါဘူးကျွန်တော်အရန်အချက်ရခဲ့တဲ့နေ့ပါပဲဗျာဆရာကြီးကကျွန်တော်ရဲ့အချက်ကိုကာကွယ်ပေးခဲ့ပါတယ်ကျွန်တော်ဟာအဲ့ဒီနေ့ကစလို့ဒီလိုအချက်ရစရာအလုပ်ဘယ်တော့မှမလုပ်တော့ဘူးလို့ဆုံးဖြတ်လိုက်ပါတယ်ဆရာကြီးရဲ့စေတနာကိုလည်းအပြည့်အဝနားလည်သွားပါတယ်ဆရာကြီးကိုကျေးဇူးတင်လွန်ယုံမကဆရာကောင်းတယောက်ဖြစ်ဖို့ဘာတွေလိုအပ်တယ်ဆိုတာနားလည်လိုက်ပါတယ်။အဲ့ဒီအဖြစ်အပျက်တွေကိုဆရာကြီးမှတ်မိပါသေးလားခင်ဗျာ။တိတ်မှတ်မိတာပေါ့တာရဲ့။ဒါပေမဲ့နိုင်ီကိုဘယ်သူယူထားလဲဆိုတာကိုဆရာကြီးလည်းဒီနေ့မှသိရပါတယ်။နိုင်ီကိုရှာတော့ကဆရာကြီးလည်းမျက်စိကိုမှိတ်ထားတာလေ။မိုးရင်ကျေးသူကိုတော့မသိရပါဘူးခင်ဗျာ။ခေဖို့ဘောကနေတွေ့လို့ပြန်ပြီးတော့ဖတ်ပြပေးတာပါ။မိုးရင်ကျေးသားသူကိုလည်းဒီနေရာကနေပဲ credit ပေးလိုက်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်